အာရစစ်သွေးကြောတွေလက်ထဲကနေပြန်လဲသိမ်းယူထားတဲ့အီရတ်နိုင်ငံမိုဆုမြို့အရှေ့ချမ်းမှာအခြေအနေတွေကပြန်လဲအေးဆေးလာပြီဖြစ်တယ်လို့ဒီဖေဖော်ဝါရီလလယ်မှာကျင်းပမယ့်အစားထိုးစာမွေးပွဲတွေဖြစ်ဖို့အတွက်ကျောင်းသားတွေလည်းပြင်ဆင်နေကြပါပြီ ISD အစွန်းရောက်စစ်သွေးကြောတွေရဲ့ထိန်းချုပ်မှုအောက်ကိုရောက်ခဲ့တဲ့၃နှစ်ကြာကာလအတွင်းမှာစာသင်ကျောင်းတွေကိုပိတ်ထားခဲ့ရတာပါပုံစံတွေကြားကအပြည့်စည်ပုံတွေထဲမှာပညာရေးပြန်စတင်ဖို့နဲ့ဒီကျောင်းတွေပြန်စဖို့ဆိုတာအင်းနဲ့အားနဲ့လုပ်ရမယ့်အရာဖြစ်ပေမဲ့ IS တွေရဲ့ဒီအုတ်ချိုရေးကလည်းပြန်ပြီးတော့နလန်ထူဖို့ဆိုရင်ဒါတွေဟာလုတ်ကိုလုပ်ရမယ့်အရာတွေဖြစ်တယ်လို့ကျောင်းသားတွေနဲ့ဆရာတွေကလည်းပြောကြပါဗျ။ Head the Mardock မိုးစုမျိုးကနေပေးပို့လာတဲ့သတင်းကိုတော့နားလောင်ကတင်ပြပေးပါလိမ့်မယ်ရှင်။စာသင်ကျောင်းတွေနဲ့ကင်းဝေးနေတာ၃နှစ်ရှိပြီဖြစ်လို့ကျောင်းသားတွေဟာအခြေခံအရေးအဖက်အတက်တွေပြန်လည်လာဖို့လိုတယ်လို့ဆရာတွေကပြောပါတယ်။ကလေးတွေရဲ့စိတ်ထဲမှာ IS စစ်သွေးကြော်တွေရဲ့ဖြက်လို့ဖြက်စီစိတ်တွေဝင်ကောင်းဝင်နေနေတာမို့စာသင်ကျောင်းတွေကသာလင်တောက်ကိုပျောက်ပြတ်တော့အောင်လုပ်နိုင်မယ်လို့လည်းဆရာတွေကပြောပါတယ်။ يعني يبدا من المدارس ပညာရေးဟာ IS စစ်သွေးရဲ့တွေးခေါ်တွေအဆုံးသတ်စေမယ့်တော့ချက်ဖြစ်ပါတယ်။ISS ဆိုတာမာယွန်းနဲ့လိုရဖြစ်တယ်ဆိုတာသင်ကြားပေးဖို့စာသင်ကျောင်းတွေပြန်ဖုံးဖို့လိုရတယ်။စာသင်နည်းတွေကအလားအသက်ဖြစ်ခဲ့ပြီးမို့ပညာရေးကိုအခုသေချာအာရုံစိုက်လုပ်ကင်မှုလိုအပ်နေပါတယ်။စာသင်ကျောင်းစီကျောင်းသားတွေစတင်ရောက်လာကြပေမဲ့လည်းကျောင်းသားအတော်များများမှကျောင်းစာအုပ်တွေမရှိကြပါဘူး။ February လလယ်မှာကျင်းပမယ့်အစားထိုးဆမ်မွေးပွဲမတိုင်ခင်မုတ်စုမြို့မှာဖွင့်လှစ်ထားတဲ့စာသင်ကျောင်းပေါင်း30စီမှာကလေးငယ်ပေါင်း 16,000 တက်ရောက်နေတယ်လို့ကုလသမဂ္ဂကလေးများရမုံငွေအဖွဲ့ UNICEF ကပြောပါတယ်။နေ့နေ့ချီအင်းရင်းအောင်းနေရတာကြောင့်ကျောင်းပြန်တက်ရတာပြောတယ်လို့ကလေးတွေကပြောပါရယ် IS စစ်သွေးကြော်ရဲ့အကြမ်းဖက်မှုတွေရှိတာမလို့ကလေးတွေတစ်ခါတလေအပြင်းအောင်ထွက်ခွင့်မရကြပါဘူးစာသင်ကျောင်းတွေဟာပြင်းရင်ညင်းငွေမှုကိုပြေပျောက်စေမှာကသူတို့လေးတွေရဲ့အိမ်မက်တွေပြန်ရလာစေတယ်လို့လဲကျောင်းသားလေးတွေကပြောပါရယ်မိမကောင်းဖြစ်နေတဲ့သူတွေကိုစိတ်ကူပေးခြင်းနဲ့ဒါကြောင့်ကျွန်တော်ဆရာဝန်ကြီးဖြစ်ချင်ပါတယ်ဒါပေမဲ့လည်းစစ်ပွဲတွေအဆုံးသတ်ဖို့ဆိုတာကတော့အလံဝင်နေသေးပါပြီးခဲ့တဲ့နှစ်တွေမှာတွေ့ကြုံခဲ့ရတဲ့ထိတ်လန့်ကြောက်ရွံ့မှုတွေကိုနေရာတကာတွေ့မြင်နေရသေးပါအထူးသဖြင့်ကလေးငယ်လေးတွေရဲ့မျက်နှာပေါ်မှာတွေ့မြင်နေရပါတယ်အသက်9နှစ်အရွယ်မိုဟာမက်ကတော့သူ့အဖေကိုစစ်သွေးကြော်တွေကတပ်ပစ်လိုက်ပြီးသူတို့ကိုလည်းကြောင်းပေးမတတ်ဘူးလို့ပြောပါတယ်မိုဆူးမြို့အနောက်ခြမ်းတီဂရစ်မြစ်တလျှောက် IS စစ်သွေးကြော်တွေအပေါ်ထိုးစစ်ဆင်မှုအီရတ်တပ်တွေပြင်ဆင်နေတာနဲ့အမျှအဲ့ဒီဒေသခံတွေကတော့ကြောင်းတက်ဖို့မဆိုထားနဲ့အသက်မတည်အောင်ပဲကြိုးစားနေထိုင်နေကြတာဖြစ်ပါတယ်ရှင်